ကဲရင်ဘတ်ကျွန်တော်ကီးယူမျိုးနေတဲ့ဘော်ဓာကြီးအတွက်ဒီအချိန်မှာကျတော့၄-၅ကီးပါရင်၄-၅ကီးပါ၄-၅တစ်လုံးပါရပါမယ်နေ့စကတည်းမှန်နေတဲ့ကီးကဒီအချိန်မှာအရင်ဘတ်က159နေရာအခုပတ်လဲ919ပါ919ဒီကနေ့စကတည်းမှန်လာတော့ဒီကီးကထိကိုထိပြီးရမှာ159ရယ်ဒီ45ရယ်အဲ့ဒီ948ရယ်ဒီကောင်တွေကကျွန်တော်အရင်ဗီဒီယိုကြီးကြည့်ဘူးရဲ့လူတွေသိမှာပေါ့ဒီချိန်က948ကီးရယ်159ကီးရယ်45ကီးရယ်ကျွန်တော်ရတာလေးကျွန်တော်ပြပေးထားပါတယ်ကဲကြိုက်တူတဲ့ဘော်ဓာကြီးတော့သုံးပေါ့မပြတ်သေးတာတော့ဒီဘက်မှာတော့ရှိပါတယ်ဒီကောင်ဒီ45ကီးဒီ19ကီးအရင်ဘက်ကဒီကောင်အခုလည်း919ပါအရင်ဘက်ဒီကောင်အရင်ဘက်က306နဲ့အခုဘက်က45ကီးပါအရင်ဘက်က394ကီးမှာ4ထိပါတယ်ဒီဘက်မှာတော့948ပါကဲကီးမျိုးနေတဲ့ဘော်ဓာတွေမိတ်ဆွေတွေတော့ပေါ့ကလန်ဒါနဲ့တကွာကျွန်တော်တင်ပေးလိုက်ပါတယ်